မွန်ပြည်နယ်စိုက်ထုံမြို့ရှိစိုက်ထုံမြို့မှာရဲစခန်းကရဲတပ်သားတအူနဲ့ဒေသခံ၄ဦးကိုစစ်ကောင်စီတပ်ဖမ်းဆီးသွားတယ်လို့မြို့ကန်တွေအပြင်စစ်ကောင်စီနဲ့နီးစပ်သူတွေထံကနေသိရပါရယ်။စစ်ကောင်စီတပ်ဟာဩဂုတ်လဒုတိယပတ်အတွင်းစိုက်ထုံမြို့မှာရဲစခန်းကရဲတပ်သားပြည်သူရဆိုနဲ့တောင်သူစုရက်ကွက်နဲ့ကိုဇော်ထက်ချူအပါအဝင်ဒေသခံ၄ဦးကိုဖမ်းဆီးသွားခဲ့တာပါ။စစ်ကောင်စီတပ်ထပ်မံဖမ်းဆီးခဲ့တဲ့ရဲတပ်သားပြည်သူရဆိုဟာပြီးခဲ့တဲ့မေလတုန်းကစိုက်ထုံပြည်သူကာကွယ်ရေးတပ်ဖွဲ့ PDF တွေထံသတင်းပေးဆောင်ရွက်တယ်ဆိုတဲ့ဆွတ်ဆွဲချက်နဲ့ဖမ်းဆီးခံလိုက်ရပြီးနောက်နှစ်လကြာမှပြန်လွတ်လာသူဖြစ်ပါတယ်။ဒါပေမဲ့ရဲတပ်သားပြည်သူရာဆိုကိုစစ်ကောင်စီတပ်ကဘာကြောင့်ထပ်မံဖမ်းဆီးတာလဲဆိုတာကိုမသိရသေးပေမဲ့စစ်ကြောရေးမှစစ်ဆေးတာတွေလှုပ်ဆောင်နေရလို့စစ်ကောင်စီနဲ့နီးစပ်သူတွေထံကနေသိရပါဗျ။ဖမ်းဆီးခံထားရတဲ့ကိုဇော်ထက်ချိုအပါအဝင်ဒေသခံ၄ဦးကိုတော့ PDF တွေထံငွေကြေးထောက်ပံ့တာအစားအသောက်နဲ့ရိတ်ခါတွေပို့ဆောင်ပေးခဲ့တယ်ဆိုတဲ့ဆွတ်ဆွဲချက်နဲ့ဖမ်းဆီးသွားတာပါ။ဖန်စီခန့်ကြိုက်ထုံမျိုးခန့်ဒေသခံ၄ဦးကိုတော့ကြိုက်ထုံအခြေဆိုင်တပ်မ၄ဌာနချုပ်မှဆစ်ဆေးမေးမြန်းနေပြီးမိသားစုနဲ့လည်းအဆက်အသွယ်မရသေးဘူးလို့ဆိုပါတယ်။ကြိုက်ထုံမျိုးမှာယခုရက်ပိုင်းတွင်စစ်ကောင်စီတပ်ကစစ်မှုထမ်းအမည်စရင်းပါသူတွေကိုလိုက်လံဖန်စီနေတဲ့အတွက်ဒေသခံပြည်သူတွေကြားစိုးရိမ်ပူပန်မှုတွေမြင့်တက်နေပါတယ်။ပြီးခဲ့တဲ့ဩဂုတ်လ12ရက်နေ့ကလည်းကြိုက်ထုံမျိုးတောင်ပိုင်းရက်ကွက်နဲ့ကိုပြည့်စုံထွန်းတို့မောင်နှမ၂ဦးကို PDF ထောက်ပို့ဆွတ်ဆွဲချက်နဲ့စစ်ကောင်စီတပ်ဖန်စီထားပါတယ်။ရမညာဖက်ဒရယ်အင်အားစုတဲ့ NRFF ရဲ့အစည်းအဝေးခန်းစာအရမွန်ပြည်နယ်မှာပြီးခဲ့တဲ့ဇူလိုင်လတလအတွင်းစစ်ကောင်စီရဲ့အကြောင်းအမျိုးမျိုးပြဖမ်းဆီးမှုတွေကြောင့်ဒေသခံ22ဦးထပ်မံဖမ်းဆီးခံထားရပါတယ်။